ွန်စစ်စင်ရေးစတင်ပြီး3လနီးပါအကြာမှာတရုတ်ရဲ့ဂျာဝင်စေစပ်မှုကြောင့်စစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဖွဲ့ကြား Hiking သဘောတူညီချက်ကိုရခဲ့ပါတယ်။စစ်ကောင်စီကအပြစ်ရထားတဲ့9လကျော်ကာလတွေမှာအင်အားပြန်စုစည်းတာလက်နက်အင်အားဖြည့်တင်းတာတွေလုပ်ခဲ့ပြီးဇွန်လ9ရက်နေ့မှာမိုးမိန်မြို့နယ်ထဲမှာရှိတဲ့ TNLA တပ်စခန်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အပြင်လေကြောင်းကနေပေါင900ဖုံးနဲ့ကျဲခဲ့လို့ TNLA ရဲဘော်တချို့ထံရရခဲ့ပါတယ်။ဒီအခြေအနေတွေကြောင့်လက်တလောမှာ TNLA တပ်ဖွဲ့တွေနဲ့စစ်ရေးတင်းမာနေတဲ့လာရှိုးမြို့တခွင်မြို့အဝင်အထွက်လမ်းတွေကိုပိတ်ပြီးတပ်စခန်းအသစ်တွေတိုးချဲ့ချထားတာစစ်စင်ရေးတရက်အတွက်အသင့်ပြင်နာတွေလုပ်နေတာကိုမြင်တွေ့ရတယ်လို့ဒီအနေအထားတွေကြောင့်လည်း hiking သဘောတူညီချက်ပြတ်ပြေတော့မယ့်အရေးအယောင်တွေပုံများလာတယ်လို့သုံးသပ်ပြောဆိုမှုတွေရှိလာပါတယ်ဒါကြောင့်ဒီကနေ့အစီအစဉ်မှာစစ်ကောင်စီရဲ့ hiking သဘောတူညီချက်ရဲ့ရှေ့အလားရှမ်းမြောက်စစ်ရေးအခြေအနေတွေနဲ့ပတ်သက်တဲ့အမြင်သဘောထားတွေကိုတန်လွင်ခက်မီဒီယာရဲ့တာဝန်ခံအယ်ဒီတာဖြစ်တဲ့ဒေါ်စုမြတ်နဲ့ဝါရှင်သတင်းသမားတအုပ်ဖြစ်တဲ့ဦးတိုးစော်လတ်တို့ကအဓိကဆွေးနွေးသွားမှာဖြစ်ပြီး host အနေနဲ့ကျွန်မငင်းပြည်စုံကပါဝင်တင်ဆက်သွားပါမယ်။ဟုတ်ကဲ့မင်္ဂလာပါမဆုမြတ်နဲ့ဦးတိုးစော်လေးမင်္မဂင်လ္ဂာလပာါပါရဗှျင်ာဟုတ်ကဲ့မင်္ဂလာပါရှင်ဒီနေ့အစီအစဉ်ကိုမဆုမြတ်ကနေစကြင်ပါတယ်ဟုတ်မဆုမြတ်အရှိမကျွန်မပြောခဲ့သလိုပေါ့နော်မိုးမိတ်မြို့နယ်ထဲမှာရှိတဲ့ဒီ TNLA တပ်စခန်းကိုစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အပြင်လေကြောင်းကနေပြီးတော့ပေါင900ဖုံးနဲ့ကျဲခဲ့လို့ TNLA ရဲဘော်တချို့ထံရရခဲ့တယ်ပေါ့နော်ဇွန်လ15ရက်မနက်ပိုင်းကစပြီးတော့ TNLA တပ်ဖွဲ့တွေနဲ့စစ်ရေးတင်းမာနေတဲ့လာရှိုးမြို့တခွင်ဟိုမြို့အဝင်အထွက်လမ်းတွေကိုပိတ်ပြီးတော့တပ်စခန်းတွေတိုးချဲ့ချထားတာနောက်စစ်ရေးအတွက်အသင့်ပြင်နာတွေကိုလုပ်နေတာတွေကိုကြားရပါတယ်ဆိုတော့ဒီအနေထားဟို9လကျော်တပ်တန်းရှိနေပြီဖြစ်တဲ့ hiking သဘောတူညီချက်ပြတ်ပြေတော့မယ့်အရေးအကြောင်းတွေလို့ပြောလို့ရနိုင်မလားဟုတ်ကဲ့တိုက်ပွဲတွေညင်သက်ပါလူနီးပါးဖြစ်ပြီးတော့ပြည်내တောင်ရင်တုံငန်းတွေလည်းညင်ကျွေနေရတယ်နောက်ပြီးတော့အုပ်စုရေးတုံငန်းရှင်တွေလည်းစပြီးတော့ကျွေနေရတယ်ဒီရှမ်းမြောက်ရဲ့အခြေအနေကပြီးခဲ့တဲ့နှစ်ပတ်ကြာအတွင်းမှာပဲလက်နက်တံတွေပြန်စုရမယ့်အရေးအကြောင်းတွေတွေ့လာရတယ်ဆိုနိုင်တယ်ပေါ့နော်ဟာ hiking ဆိုတာကဒီစစ်တပ်ဂရုမတည်ရင်ပြတ်မှာဆိုပြီးတော့လည်းအရင်ဆွေးနွေးခဲ့ဦးပါတယ်နောက်တစ်ခုကဒီ hiking လို့ဒေသတွေသဘောတူစာချုပ်မပြောနဲ့တနိုင်ငံလုံးပြည်ထက်တိုက်ခိုက်မှုရဲ့စည်းရေးသဘောတူစာချုပ်ဖြစ်တဲ့ NCO တော်မှအဲ့လိုအရာပေါ်တော့စစ်ကောင်စီကဂရုတည်ခဲ့တဲ့အခြေအနေမရှိခဲ့ဘူးပေါ့နော်နောက်ပြီးတော့အခြေဆက်ဆက်နဲ့ဒီငင်းငင်းဆွေးနွေးပွဲဆိုတဲ့သကလုံးတွေအခြေအနေသုံးရင်းနဲ့ကိုစစ်အင်အားတိုးချဲ့လိုက်စစ်ကြောင်းထုတ်လိုက်လေကြောင်းအနေပြစ်လိုက်နေတာဒီဆက်စုနှစ်ချီပြီးလုပ်ခဲ့တာရှိတယ်အဲ့ပြောရလို့ရှင်ဒီ hiking သဘောတူညီချက်ဆိုတာကတရုတ်ရဲ့ဂျာဝင်မှုရစစ်တပ်တွေအားဖြည့်ဖို့နဲ့ဒီစမိုလန်စာစာလိုက်သလိုမျိုးတော့ဖြစ်နေတယ်ပေါ့နော်အခုလက်ရှိဒီ hiking နောက်ဆက်တွဲစစ်တပ်ရဲ့ခဏီကိုကြည့်မယ်ဆိုလို့ရှိရင်လည်းသူ့လိုရက်တွေကပြောစရာဝေဖန်စရာတွေဖြစ်လာတယ်အခုတစ်ပတ်အတွင်းမှာလည်းဒီလာရှိုးမျိုးအဝင်ဖက်ကိုစစ်စည်းရေးတင်းကျပ်လိုက်တယ်ပေါ့နော်ဒါရင်မကဘဲနဲ့ဒီတအောင်းတက် TNL တင်းထုတ်ထားတဲ့နံမတူဘက်နဲ့အဝင်ထက်ဂိတ်ကိုပို့ပြီးတင်းကျပ်လိုက်တယ်အဲ့ဒါနဲ့မကတည်းကဖုံးပြီးစစ်တဲ့နောက်ပလောင်စစ်သားတွေတီလာဝါစစ်သားတွေတီလာဆိုတာကဒီနားလည်မှုယူထားတဲ့ဖွဲ့စည်းချင်းချင်းသားမှာမလေးစားတဲ့အခြေအနေတွေပြစေတယ်ပေါ့နော်အော်ပြန်တွေးကြည့်ရင်လည်းစစ်တပ်ကဒီ hiking သဘောတူညီချက်ကိုမလွဲမဆောင်တာအခြေအနေမျိုးလို့သာခြောက်လှမ်းလိုက်ရတာလည်းအတိအကျပဲ။နောက်စစ်တပ်တွေကဒီအိမ်မဆိုးတွေမဆိုးတွေလိုမျိုးတော်လိုင်းရေးထွက်တော့ဖမ်းနေပွင့်လာတယ်လို့ပြောကြတဲ့ဒီ2029စစ်စင်ရေးကကျွန်တော်တို့မျိုးရဲ့အချိုးကွေးလို့လည်းပြောကြတယ်နော်။ပြီးခဲ့တဲ့ဒီ2023လောက29ရက်မနက်4နာရီရှေးရွှေဟောအစခဲ့တဲ့ဒီစစ်စင်ရေးကဒီစစ်ကောင်စီအတွက်တော့ထပ်ပေါက်တီးရှာရတဲ့နောက်ဒီ hiking သဘောတူညီချက်ဆိုတာဖြစ်လာရတဲ့အခြေပါပဲ။ဒီတော့ဒီစစ်တပ်ကမရှိတဲ့ဘုံဒိကာကထက်ကြသွားလို့ဖြစ်ခဲ့လို့ဆိုနိုင်တယ်ပေါ့နော်အဲ့တော့ပြီးခဲ့တဲ့ဒီဇန်နဝါရီ17ကစပြီးတော့ရပ်ထားတဲ့တိုက်ပွဲတွေကိုလက်ရှိ9လတင်းတင်းပြည့်တဲ့နောက်ပိုင်းအခုတော့ပြန်ဆဖို့လမ်းစာရှာနေပြီလို့ပြောလို့ရတယ်ဒီ9လအကျွမ်းမှာပဲဘာရင်အားစုပြီးတော့ဘာရင်ပြင်ဆင်နေဘယ်လိုနည်းပြပါရင်းနဲ့တွေးကြအောင်မလားဖြစ်နေလဲဆိုတာကအစဒီမြောက်ပိုင်းဖွဲ့တွေအကဲဖြတ်ပြီးသားဖြစ်မှာဒါပြင်ဒီ hiking the border service ကိုအချိန်ကြီးချိုးဖောက်နေတဲ့စစ်ကောင်စီကိုပြန်တုံ့ပြန်မှုပြင်ဆင်နေတယ်လို့လည်း TNL ပြောရေးဆိုခွင့်ရှိတဲ့ဒီလွေရည်ဦးကပြောထားတာရှိတယ်ပေါ့နော်အဲစစ်တပ်ကလည်းဒီနေ့ရောမနေ့ရပါဒီနောက်ဆုံးမြို့နယ်တွေကဟိုနောက်ဒီမနေ့ရပေါ့နော်ဆိုတော့အဲနောက်ဆုံးမြို့နယ်တွေကဒီအုံမကြီးရွာကိုလက်နက်ကြီးနဲ့ပစ်လို့ဒေသခံတွေတိုက်ဆုံးခဲ့ရတယ်အဲအဲ့မတိုင်ခင်ရက်တွေမှာလည်းလေကြောင်းကနေလာပစ်တာရှိတော့ hiking ကဒီမှာ post top နဲ့ဘုံတလုံးလို့ဖြစ်နေတယ်လို့လည်းဒီမှာတော့မြင်မိပါဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဒီတစ်ခါဥတုံးစော်လက်ကိုအလှည့်ပေးချင်ပါတယ်ရှင်ဆိုတော့ဒေတာအတွင်းသတင်းတွေအရဆိုလို့ရှင်ပေါ့နော်စစ်ကောင်စီကဒီအပြစ်ရထားတဲ့9လကျော်ကာလထဲမှာလောက်ကန်ကနေပြန်ဆုတ်လာတဲ့တပ်တွေတွေကအင်အား2000ကျော်လောက်ကိုတင်နန်းပြန်ပေးပြီးတော့ဒီလာရှိုးမြို့နာမြောက်ပိုင်းမဟာမိတ်တပ်တွေရှိတဲ့နေရာကိုပို့ထားတယ်ပြီးတော့ဒီခံတပ်လုပ်ထားတဲ့နေရာတွေကိုပို့ပြီးတော့တောင်းတင်အောင်လုပ်နေတယ်ဒါအပြင်ဒီ drone တပ်တွေပါတိုးချဲ့ဖွဲ့စည်းထားတယ်လို့သိရတယ်ပေါ့နော်ဆိုတော့မေးချင်တာကဒီလိုစစ်ပြင်နေတာတွေကဒီစစ်ကောင်စီအနေနဲ့ဒီမြောက်ပိုင်းမဟာမိတ်
ဟိုတိမ့်ပိုက်ထားတဲ့နေရာတွေကိုထိုးစစ်အကြီးကြီးပေါ့နော်ဆင်နွှဲတော့မဲ့လက္ခဏာလို့ပြောနိုင်မလားဒါမှမဟုတ်လို့ရှိရင်ဒီလာရှုံးမကြဖို့အတွက်ခံစစ်ပြင်းနေတာလားပေါ့သုံးသပ်ပြီးပါဦးတို့ဆိုလိုက်ပေါ့စီရတော့နှစ်ခုစလုံးဖြစ်နေပါလေ။ငကိုလေးကတော့ဒီရှမ်းမြောက်မှာဆုတ်လာပြီ။လာရှို့နောက်ဆုံးခံတာပေါ့နော်။တကယ်လို့သာဟိုင်ကင်သဘောတူညာတရုတ်သားကြားမဝင်မြောက်ပိုင်းမှာဟာမိတ်သုံးဘွယ်ရဲ့စီရေးယူရကြတယ်လာရှို့ကတိမ်မို့ပါ။အဲတုန်းကတော့တိမ်နိုင်ကြလဲရှိတယ်။အဲ့ဒီအချိန်တွေကနေခဏတော့အချိန်ရသွားတယ်လို့ပြောရမှာပေါ့နော်။အခုတော့9လရသွားတယ်။ကျွန်တော်တို့တည်တဲ့လောက်ကတော့ဒီစစ်မှုမထမ်းမနေရဥပဒေစစ်ကောင်စီမှာဒီစစ်သားအင်အား recruitment ပြဿနာရှိတာဒီကနေ့ဒီပြတာပဲလေဒါအသိဟိုလေးဝချက်မှမဟုတ်တာနောက်တစ်ခါလက်နက်ချတဲ့တပ်တွေတဲရလဲတပ်မှုတွေသာအရေးယူတာအောက်ကလူတွေကိုအရေးမယူရဲဘူးမယူချင်လို့တော့မဟုတ်ဘူးဘာလို့လဲလူမရှိတော့အဲ့ဒါတွေကိုပြန်ပြီးတော့ချော့ပြီးတော့ပြန်ပြီးတော့ခံစစ်ပြန်ပြင်တာရောထိုးစစ်လည်းဖြစ်နိုင်ပါတယ်စစ်ကောင်စီကျွန်တော်တို့ရတဲ့သတင်းအရင်းမြစ်တွေအရာဆိုရင်တော့ကြာသွားတဲ့ဟာတွေမင်းအွန်လိုင်းမေးခွန်းတစ်ခုကိုကျွန်တော်တို့ဟိုကျွန်တော်တို့အဆက်အသွယ်နဲ့ရတဲ့တဲမှာတော့ပြန်တိုက်မယ်သူတို့ဘက်ကတော့မချော့သေးဘူးခေါင်းဆောင်ပိုင်းကတော့အောက်မှာတော့အောက်မှာသာစီရဲ့အရာတစ်ခုပြီးတစ်ခုရှုံးနေတာပါနော်နောက်တစ်ခါစစ်မျက်နှာကလည်းကျွန်တော်တို့ဒီရှမ်းမြောက်တစ်ခုလည်းမဟုတ်ဘူးဗျကျွန်တော်တို့တော်တော်ကြီးကြီးကျယ်ကျယ်ဖြစ်နေတာတကယ်ကလောလောဆယ်ကကချင်နဲ့ကျွန်တော်တို့အေဘက်မှာဖြစ်နေအဲ့လိုပဲကျွန်တော်တို့ဒီဟိုကရင်ဘက်မှာဒေါနာနဲ့ဒေါနာတောင်ကလည်းနှစ်လလောက်ရှိနေပြီအောင်စရာစစ်ကြောင်းဆိုအောင်စရာတော့ငါပြားကြိုက်သွားပြီးနောက်နေကြတယ်အဲ့တော့စစ်မျက်နှာအရန်ကျယ်ပြန့်နေတဲ့နေရာတွေမှာတော့စစ်ရေးရတစ်ခုတည်းကိုစုပြုံပြီးသွားပြန်တိုက်ဖို့လောလောဆယ်မလွယ်ဘူးလေအဲ့တော့လောလောဆယ်ခံစစ်သဘောတော့ပြန်လောက်ထားတယ်ဒါပေမဲ့ရှမ်းမြောက်ကတော့တခြားဟာနဲ့မတူဘူးပြသူတို့ပြတော့စီဝါရေးရယ်ကျွန်တော်တို့နေဆက်ကုံတွေရအရန်အကြီးပါတာ哦နောက်သူတို့ကလည်းတရုတ်ဆိုတာရှိတယ်အခုပဲတရုတ်အထုကိုယ်စားလည်းတိန့်ရှင်ကျင်းရောက်နေတယ်လေအဲ့တော့သူတို့တရုတ်ကိုလည်းတုံးတယ်နှမျိုးစုံပေါ့နော်သူတို့ပြတော့ရှမ်းမြောက်ရဲ့မဟာပြူဟာကြမ်းမှုဟာရှမ်းနဲ့ထိုင်းပေါ့နော်အဲသူတို့ပြထိုင်းနဲ့တရုတ်ပေါ့နေဆက်ကုံတွေရအရေးကြီးတယ်ခံစစ်ပြန်လာလည်းဖြစ်တယ်လို့ဖြစ်နိုင်ရင်တော့ဘာသဘောတူညီချက်တွေပါလဲဒါစစ်ကောင်စီပြသူတို့တွေက cease fire ဆိုတာဟိုပြစ်လိုက်ရက်လိုက်ပဲလူတိုင်းသိနေတာ cease ဆိုတာရက်တယ်ပြီး fire ဆိုတာပြစ်တယ်အပြစ်ရက်ခတ်ရက်ဆိုင်ရေးဆိုတာတကယ်ကိုညံ့ညံ့ရုံယုံကြည်လို့မဟုတ်ဘူးလောလောဆယ်လက်တလောထွက်ပေါက်အတွက်လောက်ကြတာတွေပဲအဲ့မှာစစ်ရေးရပြန်ပြစ်စင်တာရှိတယ်ဟိုအများနဲ့ညံ့ညံ့မဟုတ်အများနဲ့ညံ့ညံ့ရင်းလိုမျိုးဟိုလုပ်ငန်းတွေပါတဲ့ NCA တောင်ပြတ်သေးတာပဲဗျာဒါမျိုးစစ်ရေးဟိုအရာရက်တဲ့သဘောတူညီချက်ကတော့ပြတ်မှာပဲနောက်တစ်ခါ original 5ချက်ဗျာไฮเกนอ่ะงาเจ็ดก็ต้องเจ็ดไปย่าอ่ะไอ้โลดีมาร์เกชั่นโนในมีตําแหน่งเยโดไม่ไต่แก่เยเนี่ยสิทธิ์ตาไม่สู้ซ้อมเยโดอะไรเนี่ยตบอดูท่าราไม่ใช่เออสรุปแล้วก็อเฉยมีที่ตบอดูจริงๆจักก็ปัดซ้อนได้เนี่ยสีเยจีมันจักก็တော့ซอตรงอ่ะตรุเยขันแตกแล้วผิดตะโลอเฉยเนี่ยเปลี่ยนไปเองเนาะเปลี่ยนเต็มมาเว้ยล่ะถ้าก็บากริมาใต้ไปတော့โหเลเซอร์ไลท์นานี่ล่ะมันไม่ใช่ดาอีโหဟိုနေမှာတော့အဲ့တော့ဆိုလိုတာတော့စီရေးကြီးမှကြာနှစ်ခုစလုံးဖြစ်ဖို့များပါတယ်ဒါပေမဲ့9လလောက်တည်းမှာအချိန်တစ်ခုရသွားတယ်ဆိုတော့ပြောတယ် recruitment ဟိုအရေးအဟောင်းနေပြန် recruit လုပ်တယ်လို့ကျွန်တော်တို့သိတဲ့လောက်ကတော့အခုဒုတိယအပတ်မနေ့နေ့က drone သင်္นานနဲ့ပေးတာဗျာဒီ conscript ဖြစ်မှာဗျာစစ်မှုမထမ်းမနေရတော်တော်များများပြန်လဲပြင်ဆင်ဖို့တော့ရသွားတယ်ဒါပေမဲ့သိကြပါတယ်ဒီဟာရေးရှိတကယ်ဟိုအတိတ်ပဲရှိတဲ့ဟိုအပြစ်ခတ်ရစေတရတော့မဟုတ်လို့ဒါပဲပြောပြရစီဗျာဟုတ်ကဲ့ပါရှင်နောက်တစ်ခုကဒီ1029စစ်စင်ရေးကြောင့်ဒီစစ်ကောင်စီတပ်တွေမရှုမလရှုံးနေတဲ့အချိန်မှာစစ်ကောင်ဆောင်ကဟိုဒီစစ်စင်ရေးမှာ drone နဲ့ drop bomb 2000ခွဲဝန်းကျင်ကြဲချတိုက်ခိုက်ခဲ့တယ်ပေါ့နော်ဆိုတော့ဒီတိုက်ခိုက်မှုတွေမှာဟိုပြည်ပက drone ပညာရှင်တွေလည်းပါဝင်နေတယ်လို့ဒီစစ်ကောင်စီဥက္ကဋ္ဌကမကြေမထမ်းမကြေမချမ်းနဲ့ပြောခဲ့တာမျိုးကျွန်တော်တို့တွေ့ရတယ်အဲ့ဒီနောက်ပိုင်းဒီ drone တပ်ဖွဲ့တွေဖွဲ့စည်းတာ drone တွေကိုတံပြန်ဖူးခံနိုင်တဲ့နည်းပညာတွေ drone တွေကိုဒီတရုတ်နဲ့ရုရှားကနေဝယ်တာတွေလုပ်ခဲ့တယ်လို့လည်းကြားရတယ်ဆိုတော့လေမန်စုမြတ်ကြီးတကယ်လို့များပေါ့နော်နှစ်ဖက်စစ်ပွဲတွေပြန်ဖြစ်ခဲ့ရင်စစ်ကောင်စီအနေနဲ့ဒီ drone အတာစီလေကြောင်းအတာစီပြီးတော့ဆုံးရှုံးသွားတဲ့နေမျိုးကိုပြန်သိမ်းတဲ့အထိဖြစ်လာနိုင်မလားပေါ့နော်ဟုတ်ကဲ့ဆွေးနွေးပြပါဦးရှင်ဒါကတော့စိတ်ပူစရာအခြေအနေရှိရတော့အမှန်ပါပဲအဲတော့တော်လိုင်းတပ်ဖွဲ့ဝင်တွေရဲ့ drone တွေကစစ်ကောင်စီတပ်တွေကိုအချိန်ကြီးအထိနာခဲ့တာကအနာသိမ်းတပ်တန်းထောက်ဝမ်းမိပါရှိတယ်ပေါ့နော်အဲတော်လိုင်းတပ်တွေကဒီ Federal Wing Drone System အဖွဲ့ရဲ့ထုတ်ပြန်ချက်ကိုကြည့်မယ်ဆိုလို့ရှိရင်2022တနှစ်ထဲမှာတော့ drone system 438ကျိပြုတ်လုခဲ့တယ်ဆိုပြီးတော့ပြောထားတယ်။အစစ်ကားဆောင်ကတိတိတတ်တာထုတ်ပြောလာတာကတော့ရှမ်းပြည်နယ်ရဲ့ဒီ1029 system ရဲ့အခြေအနေမှာပဲပေါ့နော်။အဲ့ဒီနောက်ပိုင်းမှာတော့ဒီစစ်ကောင်စီရဲ့ဝါဒပြန် channel တွေမှာ drone နဲ့ပတ်သက်တဲ့သင်တန်းမျိုးကိုစစ်တပ်ကစီစဉ်နေတဲ့ရုပ်သံတွေတွေ့လာရတယ်။လက်ရှိအချိန်မှာတော့ဒီ drone တွေနဲ့ပုံစံတာကိုစစ်ကောင်စီကဖက်စိတ်စိတ်လုပ်လာတယ်လို့ပြောလို့ရတယ်ပေါ့နော်။အဲ့လိုကျဲလို့ပဲဒီလ18ရက်ဒီတနေ့ကတနေ့ရပဲပေါ့နော်။နောက်ဆိုမျိုးနယ်တွေက
စက်မစက်ရွာကို drone နဲ့2ချိန်ပုံလာရှဲတယ်ဒီလိုပဲကချင်ကရင်နေချင်းမော်ရခိုင်ကရင်နဲ့ဒီအညာဒေသတွေမှာ drone နဲ့ပုံကျဲတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာတယ်ပေါ့နော်နောက်ဆုံးကြားသိရတာကတော့စစ်ကောင်စီကဒီ drone တပ်ဖွဲ့ကိုအတိတ်ဖွဲ့စည်းလိုက်တယ်လို့ကြားရတာပေါ့အဲ့တော့မေးဖို့ကတော့ပြန်ကောက်ရလို့ရှိရင်စိတ်တော်မလွယ်လောက်ဘူးပဲဘာဖြစ်လို့လဲဆိုရင်နယ်မြေစိုးမိုးနိုင်မှုဆိုတာကကြီးတက်ပေါ့နော်တနည်းပြောရလို့ရှိရင်ခြေလင်းတက်တွေကခြေကုပ်ယူနိုင်တာလို့ပြောဆိုကြတာရှိတယ်အဲ့တော့လေကြောင်းကနေနေရင်နေနဲ့ပြစ်မယ် drone နဲ့ဖုံးစဲမယ်ပေါ့ဒါစခန်းကိုထိခိုက်ပျက်စီးအောင်တော့လုပ်နိုင်ပါတယ်အသေးချာပဲဒါပေမဲ့စခန်းသိမ်းမှုဆိုတာမှာတော့ကျွန်တော်ခြေလင်းတက်တွေရဲ့ခြေကုပ်ယူနိုင်ဖို့ကလည်းအရေးပါလာအပြောလို့ရှိရင်ဝေဟင်ကဘလောက်တိုက်တိုက်ခြေလင်းတက်တွေစခန်းမချခြေမချနိုင်လို့ဆိုလို့ရှိရင်အဲ့နေမျိုးစိုးမိုးနိုင်တဲ့စခန်းသိမ်းနိုင်လို့ပြောလို့မရနိုင်ပါတော့အဲ့တော့လေကြောင်းရောမြေပြင်မှာအသာစီးရမှဒါဖြစ်နိုင်အဲ့တော့လက်ရှိဒီ2029နောက်ဆက်တဲ့အခြေအနေကိုကြည့်ရလို့ရှိရင်စမ်းမြောက်ကဒီမြောက်ပိုင်းမှာနေအဖွဲ့ကြီးရဲ့စခန်းတွေကိုစစ်ကောင်စီပြန်ရဖို့အရေးကတော့တိတ်တော့မလွယ်ကူသေးဘူးအဲ့တစ်ဖက်မှာကျွန်တော်စီးလုံးမှုကောင်းတဲ့ဒီမြောက်ပိုင်းမှာနေအဖွဲ့ကြီးဖြစ်နေတာအဲ့တော့အေးအေးနဲ့အခြေအနေကိုကြည့်လို့ရှိရင်လည်းရခိုင်မာတော်မှအကျော်လေးအရေးနိုင်နေပေါ့နော်ဆိုတော့အခုဒီစမ်းမြောက်က3ဖွဲ့ပေါင်းထားတဲ့အနေအထားနဲ့ရှင်ပြီးတော့ဒီလိုပြန်စိုးမိုးနိုင်လို့ကတော့သိမလွယ်လာတဲ့အခြေအနေလို့ပဲမြင်မိပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဥတုဆောင်လည်းကိုအဲ့ဒါပြန်ပေးချင်ပါတယ်တော့နှစ်ဖက်တမ်းမာမှုတွေစစ်ပြင်မှုတွေရှိနေချိန်မှာတရုတ်ကစစ်ကောင်စီနဲ့ရင်းနှီးတဲ့ဆက်ဆံမှုကိုခက်စိတ်စိတ်ထူထောင်လာတာတွေ့ရတယ်နော်စစ်ကောင်စီအနေနဲ့ဒီ hiking စာချုပ်တက်တဲ့9လကျော်ကာလထဲမှာအင်အားစုစည်းမှုတွေလုပ်နိုင်ခဲ့တယ်တရုတ်ကလည်းဒီ John လထဲမှာဆိုလို့ရှိရင် American Dollar 3သန်းခွဲကျော်တန်တဲ့စီမံကိန်း12ခုအတွက်စစ်ကောင်စီနဲ့သဘောတူစာချုပ်ချုပ်တာနောက်တရုတ်ရန်ငွေရန်ငွေဒီတန်း330နီးပါးတန်မိုးရှိတဲ့ဟိုယောဂကာကွယ်ထိန်းချုပ်ရေးဗဟိုဌာနနဲ့သင်တန်းအကြောင်းကိုဖွင့်လှစ်ပေးခဲ့တာနောက်ကင်းတဲ့ရေရင်6ဆင်းတွဲပေးခဲ့တာတွေကတရုတ်နဲ့စစ်ကောင်စီကြားနီးကပ်တဲ့ဆက်ဆံရေးရှိနေတယ်ဆိုတာကိုပြနေတယ်လို့ဝေဖန်သုံးသပ်နေကြတာရှိတယ်ဒီတော့ခိုင်ခင်စာချုပ်ဖြစ်လာတာကတရုတ်နဲ့စစ်ကောင်စီကြားသဘောတူညီမှုတစ်ခုခုနဲ့ပေါ့နော်ဟိုမြောက်ပိုင်းအဖွဲ့တွေကိုလှည့်စားခဲ့တာလို့ယူဆလို့ရနိုင်မလားတရုတ်ကတော့စစ်ကောင်စီကအများအားသုံးတယ်လေသူအဓိကသုံးတာတော့နိုင်ငံတကာ UN Security Council မှာတရုတ်ကိုသုံးမယ်အဲ့လိုပဲကျွန်တော်တို့ပြည်တွင်းရေးမှာသူသဖြင့်တော့တရုတ်နဲ့နှက်ချင်းထိစပ်နေတဲ့ရှမ်းမြောက်လိုကိစ္စတွေမှာတရုတ်ကိုသူကအများအားသုံးတယ်အများအားသုံးတော့တရုတ်မှာလည်းဒီမြန်မာပြည်ရဲ့ကျွန်တော်တို့နှက်ချက်ကုန်သွယ်ရေးရောတည်ရန်ဇာတာဟောပေါ့နော်အကောင်လုံးသူတို့လိုချင်တာတွေလည်းအများအားရှိပါတယ်ဇာတ်လုံးကတော့ဟိုမြောက်ပိုင်းကိုလှည့်စားဖို့လားဆိုတာတော့သူတို့ဆိုတော့အချိန်ယူခြင်းနဲ့တရုတ်ကိုအကူအညီတောင်းတာပေါ့ဗျာ။ပြီးရင်တော့ငញ្ញိုင်းကောင်းစင်တက်လိုက်တာပေါ့။ငញ្ញိုင်းနဲ့တည်ငြိမ်ရေး။တရုတ်ကလည်းအများအားသူတို့နဲ့ဆက်တည်ငြိမ်ရေးတော့သူတို့ကဦးစားပေးပါ။သူတို့ကကြိုက်တဲ့နေရာမှာမင်းတို့ဖြစ်သူတို့နဲ့ဆက်တည်ငြိမ်ရေးကိုမထိခိုက်နဲ့။သူသဖြင့်သူနဲ့ဆက်ကတရုတ်လူမျိုးတွေလုံခြုံရေးနောက်တစ်ခါစီးပွားရေးကုန်သွယ်ရေးနောက်တရုတ်ရဲ့ pipeline တရုတ်မှာလည်းသူ့ရဲ့ interest တွေကလည်းရှိနေစိတ်ဝင်စားမှုတွေပေါ့။အစောကပြောတဲ့ဒေါ်လာ3သန်းတော့ဘာလို့ဆိုတာတော့နည်းနည်းလေးတွေပါတကယ်အရင်စီမံကိန်းကြီးနဲ့စာရင်တော့အဲ့တော့ဆိုလိုတာတရုတ်ကလည်းဟိုအခင်ညနာမှာပြဆက်ဆိုင်လာရှိပေမဲ့တိတ်ကြီးကျယ်တဲ့ဟိုစီမံကိန်းအကြီးတွေတော့မရှိပါဘူးအစောကရေရင်6စီပေးတာတို့ဘာလို့ကျွန်တော်တို့စီးပွားရေးကကြီးကျယ်တဲ့ investment အကြီးတွေတိတ်ပြီးတော့ပြန်လောက်တာတော့မရှိဘူးဒါပေမဲ့အလိုက်အထိုက်ဟိုမပြဆက်ဆံမှုလည်းရှိနေတယ်နောက်တေချာတာကတော့စစ်တပ်ကတော့တရုတ်ကိုသုံးလားဆိုသုံးတာပေါ့ဘသူကဘသူကိုသုံးနေလဲဆိုတော့တေချာတာတော့အခုလည်းခေါ်ပြန်ပြီလေဒါဟိုနေ့မှအခုလည်းတရုတ်အထုကိုယ်စားလည်းနေပြီးတော့ရောက်နေတာပဲဒီပြီးခဲ့တဲ့ဂျပန်ကနိုင်ငံရေးဝန်ကြီးဦးသန်းစွေနဲ့တွေ့တယ်အဲ့ဒါတော့ကျွန်တော်ထင်တယ်အေဘတ်ဖြစ်လိမ့်မယ်နောက်တစ်ခုထူးခြားတာဟိုဒေါက်တာညိုထွန်းပြောပေးတာအေဒိုဂရာဒီမြောက်ပိုင်းသုံးဘွဲ့ရဲ့ hiking သဘောတူညီမှာမြောက်ပိုင်းနဲ့ပဲဆိုင်တယ်သူတို့အေနဲ့မဆိုင်ဘူးဘင်္ဂလားဒေ့ရှ်နဲ့ဆက်နဲ့မဆိုင်မဆိုင်နဲ့ပေါ့နော်နောက်တစ်ခုတရုတ်ရဲ့စိုးရင်ချက်ကတော့အဲ့ဟိုနေမော OBO က one belt one road သူတို့ရဲ့ကျွန်တော်ဒီဟိုနေမော်နော်မဟာစီမံကိန်းကြီးကတော့ကြောက်ဖြူကိုသွားထိတာတကယ်ကကျွန်တော်တို့ရှမ်းမြောက်မှာမဟုတ်အဲ့ကနေပုံအရဆိုရင်နောက်ဂျေနံပိုက်လိုင်းတို့ဘာလို့တကယ်မဟာပြူကဒီဟိုပိုလမ်းမကြီးကတော့တကယ်ထိတာကြောက်ဖြူရခိုင်ထဲမှာရှိတာဟုတ်အဲ့တော့အဲ့ဒါတွေကလည်းကြံနေသေးတယ်အဲ့တော့တရုတ်ကလည်းပြန်ကစားတာတရုတ်ကလည်းတချို့ဝေဖန်မှုတွေရှိပါတယ်အားနည်းတဲ့တက်မတော်နဲ့သူတို့ဩဇာခံတိုင်းရင်းသားတွေကိုလိုချင်တာနောက်ကစလုံးဖြစ်နိုင်ပါတယ်ဘာလို့လဲဟိုမြန်မာစစ်တပ်ကအားရန်ကောင်းတယ်တရုတ်စကားရဲ့ဒေသနာထောက်တာမဟုတ်ဘူးလေနားမထောင်လို့ပဲသူတို့အရင်ပြောခဲ့တော့ကလေဟိုကနားမထောင်မဲ့လုပ်ချင်တာလုပ်ပြီးသူတို့လိုချင်မှာပေါ့အဲ့တော့3လဆိုရင်တော့တေချာပေါက်တော့3နဲ့လောလောဆယ်ယာယီထွက်ပေါက်နေတဲ့တရုတ်ကအများ3နဲ့တရုတ်ကလည်းသူ့ရဲ့အကျိုးစီးပွားနဲ့ဘယ်တော့မှမျက်နှာအပြတ်မခံဘူးအဲ့လိုပဲသူ့ရဲ့ဩဇာကိုကျွန်တော်ထင်တယ်စစ်တပ်ပေါ်မှာလည်းထားသလိုဒီကသူသဖြင့်တော့အဲ့တရုတ်နယ်စပ်မှာရှိတဲ့
တူတူလေးညီနောင်သုံးဘက်ပေါ်မှာလည်းသူ့ order ထူထောင်ထားတယ်ဆိုတော့နှစ်ဖက်စလုံးကတော့အကုန်လုံးကတော့သူ့အကျိုးစီးပွားနဲ့သူတို့ရဲ့လိုချင်တာအတွက်တော့သုံးနေကြတာပဲအပြန်လှန်ဒါပေမဲ့ကျွန်တော်ထင်ပါတယ်ဒီကျွန်တော်2 နှစ်3 နှစ်အတွင်းမှာတရုတ်ရဲ့အသိကြီးကြီးတဲ့ engagement အများကြီးမရှိပါဘူးအဲ့မျက်နှာမပြည့်ုံတော့ပုံမှန်ဆက်ဆိုင်ရေးအရဆက်နေတာပဲရှိတယ်တကယ်လို့များအခုမြောက်ပိုင်းနေရာဟိုတိမ်တိမ်မင်းတရုတ်ရဲ့အဓိကစိတ်ဝင်စားတာကုန်းကလေးလမ်းကြောင်းပြန်ဖွင့်ဖို့လို့အဲ့ထဲမှာတကယ်တော့အခွန်ခွဲဝေးတာ hiking မှာဆိုရင်80 30ရာခိုင်နှုန်းတော့အဲ့ဒါတွေပဲရှိတာပဲလေတကယ်တော့တရုတ်ကတော့အဲ့လိုကြီးဟိုရာလဲညက်စေကျက်လဲပန်းစေဆိုပြီးလွတ်ထားတဲ့သဘောတော့ရှိပါတယ်တိတ်ပြီးတော့ဝင်လုံးလာမျိုးမရှိပါဘူးသတိထားဆက်ဆက်နေတယ်လို့ပဲပြောပြရစေနိုင်မြင့်ရှိရင်နိုင်မြင့်ပြန်လာအောင်ပါပဲအခုတော့ခြံစည်းရောခွာတိုင်းတဲ့သဘောတော့ပဲရှိပါတယ်ညနာမပြတ်ဆက်ဆက်နေတဲ့အသေးစား engagement နဲ့လို့ပဲပြောပြရစေဗျာဟုတ်ကဲ့ပါရှင်။နောက်တစ်ခုကလေမဆူမြတ်ဒီ hiking သဘောတူညီချက်ဖြစ်ပေါ်လာရတဲ့အခြေခံအကြောင်းရင်းကိုကျွန်တော်တို့ပြန်ကြည့်ရင်မြောက်ပိုင်းအဖွဲ့တွေကိုတရုတ်ကအတင်းဖိအားပေးမှုဒီချိန်ချောင်းမှုတွေကြောင့်ဖြစ်လာရတယ်လို့ဆိုရမယ်ထင်တယ်။အပြစ်ရရေးကိုမြောက်ပိုင်းအဖွဲ့ရသဘောမတူဆိုလို့ရှိရင်တရုတ်ကနေပြီးတော့မြောက်ပိုင်းသုံးဖွဲ့နယ်မြေတွေကိုဟိုရိတ်ခါ၊ဆေးဝါး၊လောင်စာစတဲ့ကုန်ပစ္စည်းတန်သွင်းမှုတွေကိုဖြတ်တောက်မယ်လို့ချိန်ချောက်ခဲ့လို့ကြားရတယ်နော်။နောက်ပြီးတော့အမနာရန်ပြောရမယ်ဆိုလို့ရှိရင်အခုဆိုရင်ကိုကျိုးစည်းပွားကိုပဲကြည်လေရှိတဲ့တရုတ်အနေနဲ့စစ်ကောင်စီကိုပို့ပြီးတော့မျက်နှာသာပေးလာတယ်။ဒါကြောင့်တရုတ်အနေနဲ့နောက်ပိုင်းမှာလည်းပေါ့ဟိုမြောက်ပိုင်းအဖွဲ့တွေကိုလိုချင်တဲ့ပုံစံသွင်းတဲ့အနေအထားမျိုးဖြစ်လာအောင်ပါပဲလို့သုံးသပ်နေကြတာလည်းရှိတယ်။ဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့မဆုမြတ်ဘယ်လိုများမှတ်ချက်ပေးချင်ပါလဲရှင်။ဒီအကြောင်းပြောရမယ်ဆိုလို့ရှိရင်တစ္ဆန်နဆက်ကွန်စစ်စီရေးမှာကဒီတရုတ်ရဲ့မထူညီတဲ့ email ဆက်တွေမြင်နေရတယ်ပေါ့နော်။တစ်ချက်ကတော့ကဘာမှာဒီကြားဖြန့်ကိစ္စနဲ့နာမည်ဆိုးထွက်နေတဲ့အပေါ်ကိုတရုတ်အစိုးရကိုသူ့နိုင်ငံအဖြစ်သူရမချိနှက်ဘူးမချိနှက်ချက်တွေရှိရဲ့။အဲ့တော့အဲ့ဒီအတွက်ဒီတရုတ်အစိုးရကလည်းတရုတ်မြန်မာနယ်စပ်ကအဲ့ဒီလိုလုပ်ငန်းတွေကိုနှိမ်နင်းဖို့အတွက်ဒီစစ်ကောင်စီကလုံလောက်တဲ့စွမ်းရည်မရှိဘူးလို့တော့ယူဆပုံရတယ်။အဲ့ဒီခါမှာဒီမြောက်ပိုင်းမဟာမိတ်တုံးဘွဲကအဓိကဆက်လိုက်တွေဖြစ်လာတယ်လို့ဆိုနိုင်တယ်ပေါ့နော်။ဒါဖြစ်လို့လဲဆိုလို့ရှိရင်ဒီလိုနိုင်ငံရေးအရေးအကြီးကြီးမားတဲ့လှိုင်းလုံးလို့ပြောဆိုနေကြတဲ့2029လို့စစ်စီရေးပေါ့ဒီချက်စည်းရိုးကိစ္စကတရုတ်နိုင်ငံအားပေးမှုတွေကတော့အနေနဲ့အများရှိနိုင်တယ်ဆိုပြီးသုံးသပ်မှုတွေလည်းရှိတယ်။အဲ့တော့ဒီထက်ပိုသေးစရာကောင်းတာကဘာဖြစ်လို့2029ရဲ့ရည်မှန်းချက်မှာစားဖြတ်လုပ်ငန်းပပျောက်ရေးဆိုတာကိုတိတိပပထည့်ရေးထားတာလဲပေါ့။အဲ့နောက်ပိုင်းဇက်တိုက်ဖြစ်လာတာကဒီမြောက်ပိုင်းမဟာမိတ်တွေရဲ့စခန်းသိမ်းပွဲတွေအစဉ်အဆက်ကြားမှာပဲစစ်တပ်ကအထည်ညာပြီးတော့တရုတ်ကိုဂျားဝယ်ပေးဖို့ပြောရတဲ့အခြေဖြစ်လာတယ်လို့ဆိုနိုင်တယ်ပေါ့နော်။အဲ့တော့စားဖြတ်နိုင်နေရေးဆိုတာဒီနောက်ပြည်ပြည်နယ်အတွင်းမှာရောက်နေတဲ့တရုတ်နိုင်ငံသားတွေကိုထိုင်းတဲ့ချမ်းမဲဆောက်လေးစိတ်ကနေသူ့သက်ဆိုင်ရာနိုင်ငံကိုပြန်ပို့တဲ့အားတွေအထည်ရှိခဲ့တယ်ပေါ့နော်။ဒါတရုတ်ရဲ့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့သက်ဆိုင်မှုလားဆိုတာတော့ပြောရခဲ့တယ်။ပြီးတော့စစ်ပွဲတွေဇက်တိုက်ရှိနေတဲ့ဒေသပေါ့နော်။ဒီအတွက်တိုက်ပွဲဝင်ဖို့ဒီကုန်ကျစရိတ်ကအစဘယ်သူငွေနဲ့ရက်ကြည့်ရမလဲဆိုတာလည်းအရေးကြီးပါတယ်။ဒီအတွက်ကြောင့်လည်းဒီတိုင်းသားလက်နက်ကိုင်စုဖွဲ့ပဲဖြစ်ဖြစ်ဘယ်လက်နက်ကိုင်ဖွဲ့တွေပဲဖြစ်ဖြစ်အင်အားဆိုတာမှာလူအင်အားလက်နက်အင်အားပြင်ထပ်ပြီးတော့တိုက်ပွဲဝင်နိုင်ဖို့အတွက်ကငွေချေးလိုအပ်ချက်ကလည်းရှိတယ်။အဲဒီလိုတန်တရားတွေနေနေတဲ့ရှိနေတဲ့အတွက်တရုတ်နဲ့မြန်မာချင်းဆက်နေတဲ့ဒေသတွေကတိုင်းဒေသနဲ့အတိုင်းအစုအဖွဲ့တွေကဒီအထောက်အပံ့လိုအပ်ချက်ကြောင့်ဖြစ်ဖြစ်လုံခြုံရေးရပဲပတ်သက်ပေါ့နော်။အင်အားကြီးနိုင်ငံရဲ့စိုးမိုးမှုကတော့ရုန်းထွက်ဖို့တော့ခက်နိုင်တယ်။အဲဒီအချိန်မျိုးရင်ဆိုင်ရတဲ့မှာဒီလိုအဖွဲ့တွေတောင်မှကပဲနဲ့ဒီ hiking လို့အခင်းချင်းကစအကူအညီယူခဲ့ရတဲ့စစ်ကောင်စီလည်းမဖြစ်မနေတော့ကြုံတွေ့ရမယ်လို့တော့ဟုတ်ကဲ့ပါရှင်။ So now ဒီမြောက်ပိုင်းမဟာမိတ်သုံးဖွဲ့လို့ပြောလို့ရှိရင် MNDAA, TNLA နဲ့ AA စတဲ့အဖွဲ့တွေပေါ့နော်။ဒါပေမဲ့AA ရဲ့ဒုစစ်ဦးစီးချုပ်ဒေါက်တာညိုထွန်းအောင်ကတော့ဆောင်းဝါဦးတော်စောလည်းပြောသလိုပဲ hiking ကိစ္စကရှမ်းမြောက်မှာရှိတဲ့ AA နဲ့ပဲသက်ဆိုင်နေ။ရခိုင်ဒီဘက်မှာရှိတဲ့ဒီ AA ကမပါဘူးလို့ hearing ဆိုတာနဲ့ interview မှာပြောထားတာတွေ့ရတယ်။အခုဆိုလို့ရှင် AA ကလည်းရခိုင်ပြည်နယ်ကမြို့နယ်တော်တော်များများရဲ့စစ်ကောင်စီတပ်စခန်းတွေကိုသိမ်းထားတယ်။ပြီးခဲ့တဲ့ April 4ရက်ကဒီ New York မှာလုပ်တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာဆိုလို့ရှိရင်ကုလသမဂ္ဂဆိုင်ရာတရုတ်အစိုးရဒုတိယအမြေတမ်းကိုယ်စားလှယ်ကရခိုင်ပြည်နယ်အမြန်ဆုံးတည်ငြိမ်ဖို့အတွက်အပြုသဘောဆောင်တဲ့အခမ်းအနားအနေဆက်လုပ်သွားမယ်လို့ပြောခဲ့တာရှိတယ်။ဒီတော့လေဦးတို့ဆိုလည်းဟို AA နဲ့စစ်ကောင်စီကြားမှာပေါ့နော် hiking လို့အပြည့်ရဲ့ရေသဘောတူညီချက်မျိုးထပ်ထွက်လာနိုင်သလားရှင်။ဟုတ်ဆွေးနွေးပြပါအောင်။ဟုတ်ကျွန်တော်ထင်တယ်နေပြီးတော့အခုဟိုတရုတ်အထူးကိုယ်စားလှယ်ရောက်နေတာပါ냐တော့အဲ့လိုကိစ္စတွေရှိမှာပေါ့နော်အထူးသဖြင့်တော့ဆောင်းပြောသလိုပဲတရုတ်ရဲ့နောက်ထပ် interest ကဟိုသူရဲ့ပိုလမ်းမှာထိတယ်ကြောက်ဖြူဖြစ်နေတယ်ရခိုင်ဒေသမှာဖြစ်နေတယ်ရခိုင်မှာလည်းမျိုးဆယ်မျိုးလေအခုပဲဘူဒီလောင်နေမောင်းတော့တိုင်တော့မယ်အထူးသဖြင့်တော့ဘင်္ဂလားဒေ့ရှ်မောင်းတော့ကြပြီးတော့ဘူဒီလောင်မောင်းတော့အဲ့ဒါဘင်္ဂလားဒေ့ရှ်နေဆက်ပြတ်ပွင့်သွားပြီးဟိုဘက်ကျတော့အခုဟိုနည်းနည်းအိန္ဒိယနေဆက်ကရနေပြီ
အဲ့တော့တေးကြတာကတော့သူတို့စူးစမ်းမှာပဲစစ်ကောင်စီကလည်းစူးစမ်းစေချင်တာပဲဒါပေမဲ့ရခိုင်ကဘာလုပ်မလဲပေါ့နော်ဟိုစစ်ကောင်စီကလည်းသူတို့စစ်ရှုံးလို့မှဆိုရင်ဘာလုပ်လဲဆိုတော့အခုတောင်ပိုင်းပေါ့တန်လွဲတို့ဘာလို့မလန်းနေဖြတ်အဲ့ဘက်ကမလာနိုင်အောင်လုပ်ရင်ဟိုနေဖြစ်လို့ရှိရင်တော့ခဏနေဟိုတို့ကတရုတ်တမ်းမှကျွန်တော်တို့ကြောက်ဖြူကိုသွားကြည့်တယ်ကြောက်ဖြူမှာအဓိကဒီပိုက်လိုင်းအပြင်သူတို့ရေနံတန်းစင်စက်ရုံရှိပါတယ် refinery oil refinery မြန်မာပြည်ကဟာတယ်မဟုတ်ဘူးအီရန်တို့ဘာလို့လာတဲ့ဟာကိုတန်းစင်ပြီးမှသူတို့ကျွန်တော်တို့ယူနံကိုပိုက်လိုင်းတွေ့တာ哦အဲ့တော့တရုတ်ရဲ့အကျိုးစီးပွားတွေအများကြီးပဲတေချာပေါက်အခုလည်းညှိနေတယ်မှာစူးစမ်းနေတယ်မယ်စစ်ကောင်စီကလည်းတုံ့ပြန်တိုင်းသူတို့လက်လွတ်ရတော့မှဆိုရင်ရခိုင်ကိုပုံကျဲအမောင့်ချိန်ချေမချေလို့ရှိရင်ခဏຢາດີထွက်ပေါက်အမြဲရှာတာပဲအခုလောက်ဆိုရင်တော့မှတော်တော်ကြိုးစားနေလောက်ပြီရခိုင်ကိုဒီအပြက်ကရက်ဖို့သူတို့ပြန်တော့အဖေကတော်တော်ပေးနေလောက်ပြီဒါပေမဲ့လောလောဆယ်မှာတော့ကျွန်တော်တို့သိမ့်မမြင်ဘူးဟိုရခိုင်ဘက်ကအေဘက်ကလည်းသူ CA ရမန်ချက်တွေဆက်ပြီးတော့တိန်းစားရှိတာတိန်းလိုက်မယ်အဲ့ထဲမှာတရုတ်ရဲ့ investment တွေလည်းအများကြီးပါမယ်ပြီးရင်တကယ်လုံးတင်တာတရုတ်ကလည်းဖိတ်ခေါ်ရခိုင် A ကဖိတ်ခေါ်တာလေဗျသူတို့နဲ့တိုက်ရိုက်စီးပွားရေးလုပ်ဖို့သူတို့အိန္ဒိယဆိုလဲသူတို့ရဲ့ပြည်နယ်ထဲမှာရှိတဲ့ရင်းနှီးမြှုပ်နှံမှုတွေကိုသူတို့ကာကွယ်မယ်ပြီးလို့ရှိရင်သူတို့နဲ့စီးပွားရေးလုပ်ပါသူတို့တရုတ်ကလည်းပြောတာအိန္ဒိယရဲ့ကလန္ဒစီမံကိန်းကိုလည်းပြောတာအဲ့တော့ရခိုင်ပြည်နယ်ထဲမှာ investment ဒေါ်လာ10ဘီလီယံဘူးလောက်ရှိပါတယ်အဲ့တန်တွဲမှာလျှက်စစ်ထုတ်တာအပါအဝင်ပေါ့အဲ့တော့တော်တော်စိတ်ဝင်စားဖို့ကောင်းတယ်ဖီအားလည်းပေးနေပါလိမ့်မယ်ဒါပေမဲ့ကျွန်တော်ထင်တာတော့သိပ်မမြင်ဘူးသူတို့ပြင်တော့ AA ကမင်းလို့နေမြေထိဆက်နေတာမဟုတ်ကိုကန့်တဲ့ DNA လေးမှာမကျော်လွန်နိုင်တဲ့ဟာတွေရှိတယ်တရုတ်တက်မလို့ဆိုတာနေတိုင်းမဟုတ်နေမြေထိဆက်နေတယ်ဒါပေမဲ့ AA ထိချုပ်နေမြေတွေကဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယမှာပဲရှိတယ်တရုတ်နဲ့နေမြေချင်းတိုက်ရိုက်ထိဆက်နေတော့ AA ဘက်ကအသက်ဟိုနားထောင်ချိန်မှာနားထောင်မယ်ဆိုတဲ့ပုံစံမျိုးတော့လုပ်လို့ရပါတယ်ဒါပေမဲ့ကြိုးစားနေလားဆိုတာကြိုးစားနေပါတယ်စေရရှုံးတော့မယ်ဆိုပိုတော့မှကြိုးစားအောင်မှာပဲသူသမီးတော့ခဏနေနောက်ထပ်ဟို bilateral AA နဲ့ဟိုစက်ကောင်စီကြအပြည့်ရဖို့ဆိုပြီးတော့သူတို့တော်တော်လေးကိုပြန်ကြိုးစားနေလိမ့်မယ်အခုလောက်ဆိုရင်တော့လုပ်လဲလုပ်နေပါတယ်ဒါပေမဲ့ကျွန်တော်ထင်တယ် AA ဘက်ကတော့အဲ့ဒါကိုသိအောင်မြင်နိုင်ကြအဲ့အဲ့ဒါအဲ့ဒါကိုတော့ I don't think they were buying it ပေါ့နော်အဲ့ဒါအဲ့ဒီဘက်ကိုလိုက်မယ်လို့တော့မထင်ရပါဘူးဗျဟုတ်ကဲ့ဟုတ်ကဲ့တရုတ်ရဲ့ PR နဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ဒီမြေပြင်ထိုးစစ်တွေရကြနေပြီမဲ့ PRA နဲ့ PDF ပူးပေါင်းတပ်တွေရဲ့ထိုးစစ်တွေကအောင်ပွဲတွေရနေနော်ပြန်ပြောရမယ်ဆိုလို့ရှင် January 16ရက်နေ့ကဒီနန်းဖက်ကတိုက်ပွဲမှာဆိုလို့ရှင်စစ်ကောင်စီရဲ့ Jet Fighter တိုက်လေယာဉ်တစ်စင်းကိုပစ်ချနိုင်ခဲ့လို့တိုက်လေယာဉ်မှူး2ယောက်သေခဲ့တယ်ပေါ့ပစ်ချခံရတဲ့တိုက်လေယာဉ်ကလည်းပြုံးနိုင်ငံထုတ် FTC 2000G ဖြစ်နေတယ်လို့ဟိုသတင်းတွေကပေါ်ပြကြတယ်ဆိုတော့ now ဒီနှစ်ဆန်းဆပြီးတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကမြို့ရှင်မြို့နယ်စစ်ကောင်စီတပ်ရဲ့တပ်စခန်းတရာဝန်းကျင်ကိုလည်းထိန်းချုပ်နိုင်ခဲ့တယ်လို့ဖ ያ ရပြောထားတယ်ဒီတော့လေမဆုမြတ်တရုတ်အနေနဲ့ပေါ့နော်မြောက်ပိုင်းအခွဲတွေကို PR ပေးတယ်လို့မျိုး PR ကိုလည်းစစ်ကောင်စီနဲ့အပြည့်ရဖို့အတွက် PR ပေးတာမျိုးဖြစ်လာနိုင်မလားပေါ့ဟုတ်ဆွေးနွေးပါအောင်ရှင်ဒါကတော့အရှင်းမှာဥဒ္ဒေသလကဒီ AA ကိစ္စနဲ့ပတ်သက်ပြီးရက်ခိုင်နဲ့ပတ်သက်ပြီးပြောသွားတာနဲ့အလားတူတယ်ပေါ့နော်ဆက်ဆက်မှုရှိတယ်အဲ့တော့ပြောနေကြတာကတော့ရှမ်းမြောက်မှာလည်းတိုက်ပွဲတွေပြန်စတော့မယ်ပေါ့တစ်ဖက်မှာလည်း AA နဲ့ AA နဲ့ဒီစစ်တိုက်နဲ့မှာလည်း AA ကနေစုံမှုတွေအများကြီးရထားတယ် KI နဲ့မှာလည်းဒါကချင်မှာလည်း KI နဲ့ကလည်းအနေသာနေတဲ့အနေထားမျိုးတွေအများကြီးရှိတော့စစ်ကောင်စီကတော့တော်တော်လေးကိုစွန့်စားမှုနဲ့လမ်းတွေကိုရှောက်နေတယ်လို့တောင်မှမြင်မိတယ်ပေါ့နော်နောက်တစ်ခုကဒီ hiking ရဲ့သဘောတူညီချက်ကဘယ်လိုပဲအချိန်မှာကျိုးပေါက်တော်မလဲဆိုတဲ့အပေါ်မှာလည်းမှုချီနိုင်တယ်ပေါ့နော်အဲ့တော့စစ်ကောင်စီကခုနကစက်တိုက်မိပါရန်ဆနေတယ်လို့လောရဲရှိနေတယ်ဒီရှမ်းမြောက်မှာတိုက်ပွဲတွေပြန်ဆလာမယ်ဆိုလို့ရှိရင် KIA ကို hiking လို့သဘောတူညီချက်နဲ့ဖိအားပေးလို့ရပါမလားဆိုတာကြီးကစဉ်းစားကြရတယ်တခုတိထားတာက KIA နဲ့တရုတ်စစ်မှန်ဘုကတခြားဒေသတွေနဲ့မကျူလို့ဆိုနိုင်တယ်သူတို့ဖွဲ့နှစ်ခုကြားထဲမှာကစံပေးလို့ရှိရတယ်ဆိုတဲ့သဘောပုံလိုပဲပတ်သက်မှုရှိတယ်လို့ပြောကြတယ်ပေါ့နော်အဲ့တော့တရုတ်ကသူ့ရဲ့နယ်နိမိတ်ထိစပ်နေတဲ့ဒီလက်နက်ကိုင်စူပါရီဝဲဖြစ်ဖြစ်သူ့ရဲ့အကျိုးစီးပွားရအခြေပြုထားတဲ့ data ဖြစ်ဖြစ်ပါဝင်ပတ်သက်မှုကတော့ရှိနေတယ်လို့ယူဆရတယ်။ပြောရရင်တော့တနည်းမဟုတ်တနည်းတော့ PR ပေးဖို့ chance ရှိတယ်ပေါ့နော်။အဲ့တရုတ်ရဲ့ဒီ NZ data တင်ရေးဆိုတဲ့မှုကလည်းရှိနေတာ။အဲ့တော့ PR ပေးမှုတွေကတော့ရှိနိုင်တာပဲ။ဒါပေမဲ့ဒီလို PR ပေးလာမှုကိုရောဒီနှစ်ပေါင်း10စုနှစ်ချီဖြတ်သန်းလာခဲ့တဲ့ KIA ကပြည်သူ့ဆန္ဒတွေကိုစက်ကျင်ပဲဆောင်ရွက်မှာလားဆိုတာကတော့တွေးစရာပဲပေါ့နော်။အဲ့တိတာတဲ့ဖြစ်ရတဲ့ခုကိုပြောရလို့ရှိရင်မြန်မာတရုတ်နယ်စပ်ကုန်စည်ရိုးရဲကျဲကိုတိုက်တောင်းအားတရုတ်ကတားမြစ်ခဲ့တာရှိတယ်။ဒါပေမဲ့ KI ကသိမ်းပိုက်လိုက်တာ။အဲ့တော့အဲ့ဒီနောက်ပိုင်းမှာဒီလက်ကျဲမြို့မှာတနက်တန်မထွက်ဖို့အတွက်ဆိုပြီးတော့တရုတ်စိုးရနဲ့ဒီ KI KI ကိုအဖွဲ့ရစင်းနေကြတာရှိတယ်လို့လည်းသိရတယ်ပေါ့နော်။အဲ့တော့ဒီချက်တွေကိုကြည့်မယ်ဆိုရင်တရုတ်ကဒီနယ်နိမိတ်ချိဆက်နေတဲ့ဝါကုကက်
နောက် GNLA KIA လို့အဖွဲ့တွေထဲမှာမှ KIA ကိုဖိအားပေးပြီးထိန်းချုပ်ဖို့ခက်ခဲမယ်ဆိုတာကိုတော့ထည့်သွင်းပြီးသားဆိုတာသိထားတယ်လို့တော့အမြင်နေပါတော့ဒီတော့ KIA ဒီစစ်ကောင်စီနဲ့အပြည့်ရဖို့အရေးတရုတ်ကဂျာဝင်ဆွေးနွေးလာတာတော့ရှိကောင်းရှိနိုင်တယ်ဒါလက်ခံစင်လက်မခံစင်ကတော့တခြားအဖွဲ့တွေနဲ့မကျူပဲဒီတိကျလွတ်လပ်တဲ့ရွေးချယ်မှုပုံစံလည်းဖြစ်နိုင်ပါတယ်လို့ပဲပြောပြရစီဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဆိုတော့ဒီနေ့အစီအစဉ်ရဲ့နောက်ဆုံးမိကုတ်အနေနဲ့ပေါ့နော်ဟိုထိုင်ကင်သဘောတူညီချက်ရဲ့ရှေ့အလားအလားနောက်ရှမ်းမြောက်စစ်စင်ရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ပေါ့ဥတို့ဆိုလည်းအဖြေဆွဲဆွေးနွေးပြီးပါအောင်ရှင်ဟုတ်လက်ရှိရှမ်းမြောက်ဖြစ်နေတဲ့ကိစ္စတွေကျွန်တော်စိုးရိမ်ပါတယ်ကြည့်ရတော့နှစ်ပတ်စလုံးကတကယ်ကိုအကြီးအကျယ်စစ်ပြင်းနေကြတာပေါ့ဗျာစစ်ကောင်စီဆိုတာလည်းဆိုတော့နိုင်ငံရေးထွက်ပေါက်လောလောဆယ်စီးရေးထွက်ပေါက်ရတာဟိုသဘောတူညီဟို ceasefire ပေါ့နော်ဒီအပြည့်ရထားတာတကယ်တမ်းဟိုငြင်းငြင်းလိုလားလို့မှမဟုတ်တိုင်းအဲ့လိုပဲမြောက်ပိုင်းမှာအမိတ်သုံးဘွဲကလည်းတရုတ်ရဲ့ဖိအားတခြားအခြေအနေမျိုးစုံဒါမှမဟုတ်လည်းဟိုနင်းပြနေတော့လက်ရှိကြည့်ရတာလူသူလက်နက်ရိက္ခာမိဂုံရန်ကုန်ပြန်တိုက်ဖို့ပြင်နေတယ်လို့ပဲပြောပြရစီအဲ့တော့ကျွန်တော်ထင်ပါတယ်လောလောဆယ်အပြည့်ရရေးတွေကမကြခင်မှာကျိုးပေါက်ပြီးတော့ပြည်သူတွေဒုက္ခရောက်အောင်မှာတော့မြင်နေပါတယ်ကျွန်တော်တို့အနေနဲ့အဲ့လိုလည်းမဖြစ်စေချင်ပါဘူးဒါပေမဲ့တချို့ကိစ္စတွေမှာတချို့စစ်ပွဲတွေကတော့ရှောင်လဲလို့မရပါဘူးအဲကြဲထဲမှာရိုးရိုးအပြစ်မဲ့တဲ့ရပ်သားပြည်သူတွေဘလို့အသက်ကယ်နိုင်မလဲပဲကျွန်တော်တို့ဒီအတက်အလှမ်းဆုံးဝိုင်းစဉ်းစားပြီးတော့ကူညီပေးသင့်ပါတယ်ကျွန်တော်ထင်ပါတယ်စီးရေးအလားအလာတော့တိတ်မလွယ်ဘူးလို့ပဲပြောပြချင်ခင်ဗျာโอเคပါရှင်ဆိုတော့ဒီနေ့ဆွေးနွေးပွဲအတွက်အချိန်ပေးခဲ့ကြတဲ့ဥတုစော်လက်ကိုမဆုမြတ်ဝါကျေးဇူးတင်ပါတယ်ကျေးဇူကျးေးပဇါူးဗတျင်าပါတယ်